no chano name nyat khan tong kho ba le name pi song a amyu tumi a tuna pyu bon no jama yi ya ju sei ma lo lo de ka tumi a tong yaw shi de mpt ma asu yaw wan tan pi ba chano yang gu mu di chano thana ye alot lite de tin na takku tat pu shi la de ka cha ro chano kali myo ni la da le ye ni mon lwe mon lwe ne tanai ka ne sin la de phit chin no chano talan long ka mu de talan long ka mu ro chano ho lan paw ma ka paw ma khong le ma chi nai u ba ma le ma lou nai phong a khi ma thwet khin a pi twin tha da paw no pisi twin tha de so pu lo nya le phong ma chi nai lo dao xiao ho kwa ka paw ma be mi pi lo lai la de ait de so pi me lo tri tha de ka kwe do me so yin slow down lo ba lo phit de phet a long tri tha ni de ka cha lo mu len do me yauk do me paw di law be tri tha de Yangon when Kani bo, my time corner second my majaro. Dilu me, merely apion in the chain, my car, a shay net. Nyabegu yai like that, Nyabegu yai like that. So no gong net, man, sound it. Sound not, ooh, no rebo, no bro. Melon pun like the Alunga, Murelung, or the Lua, or Jarabo, no. So no be my tiny de comalia, Matajiani de Jonajo. God or Tao shall ye yainabono, who petty be yaino geno too. So every dog. เปลี่ยนถ่ายสู้ไปแล้วตู่ถ่ายไข่เนี่ยปฐมาตัวตู่เปลี่ยนถ่ายเนี่ยพี่จ้ะรอกอะล่ะสักกันสักกันไปมาไปพี่จ้ะก็เปลี่ยนยิ้งเนี่ยเปลี่ยนยิ้งแล้วตัวเปลี่ยนถ่าไปแล้วอ่อเลยไอ้เจ้งจ้ะรอกว่าบ่ก็หมอกตัวเลยนี่มาตัวแล้วเปลี่ยนถ่าเลยก็เลยอาชิงตาเนี่ยเราจะมาตู่เปลี่ยนมาซวยรอไปเนี่ยจะเราเสียคงกูไก่ถ่าไปแล้วไอ้เจ้งจ้ะก็อตายอาจารย์อาจารย์ให้จ้ะเลยพี่จ้ะรอกเราเลยตรีมาแล้วดอก ตัวเราก้องขี้แหละก้องขี้สูงก้องมูนั้นมูดาไม่ขี้แหละบ่มันขี้บ่บ่กวยกูก้องใหญ่ดานี่มาก้วยเราบ่กวยกูตีได้ดูมะแหละสุโลตีได้มะแหละเสร็จแล้วเฮาได้ยืนกวยอยู่มาถัดนี่แหละ ကျွန်တော် ဖယ် ပြလိုက်တဲ့ 2 ယောက်ကလည်းဟိုတည်တဲ့အထက်မှာပါသွားတယ် ပြီးကြတော့ ကျွန်တော် ဖယ် ပြလိုက်တဲ့ နေရာမှာ ကျွန်တော် ထိုင်တဲ့ နေရာမှာ လေ ကျွန်တော် ဘေးမှာလည်း တယောက် ထိုင်တယ် လမ်းပေါ်နေ တက်လာတယ် ကြောရွာနေ လေ ကြောရွာနေ တက်လာ သူ လည်း တည်တယ် ဟိုမှာလည်း တည်တယ် ဒီမှာလည်း တည်တာပဲ ပြီးကြတော့ ကျွန်တော် တတိယလို ကျွန်တော် ခုံကင်လိုက်လို ကျွန်တော် ဘာ ဖြစ်လို့ ညာ ဖြစ်လို့ တည်တယ် မတည်ဘူး ဆိုတာတော့ တကယ် တန်းတော့ တည်ရင်လည်း တည်လို့ရတယ် ဘာ ဖြစ်လို့ ဆိုတော့ ဖြစ်တဲ့အချိန်မှာကျွန်တော်ခေါင်းမိုးပြီးတော့ဟိုကယ်ဆယ်ရေးဖွဲ့တွေရောက်မှာကျွန်တော်ပြန်လို့တာဆိုတော့လေတကယ်တမ်းဒါကျွန်တော်တို့ဟိုဒီလိုမပိုးမပဲ့နဲ့ဒီလိုဖြစ်တာတော့ကျွန်တော်တို့ရဲ့ကျူစာအားထုတ်မှုကျွန်တော်တို့ရဲ့ဟိုပေးဆက်မှုတစ်ခုခုအကြောင်းဒီလိုဖြစ်တယ်လို့တော့ကျွန်တော်တကယ်ဟိုမခံယူရဘူးဖြစ်နိုင်တဲ့အနေထားတရားမှာ 96 တောင်မှလေကျွန်တော်တည်ရင်တည်နိုင်တဲ့ဟိုအခြေအနေကလေမန်စလေးလည်းအများကြီးကျွန်တော်တတိယတော့နိုးလာတော့ကျွန်တော်ပတ်သက်ထဲမှာကျွန်တော်နှကောင်းထဲမှာမီးဟိုကြောက်ခဲလေးတွေအများကြီးဘယ်လိုဝင်တယ်လဲကျွန်တော်လည်းမသိဘူးဟိုနှစ်ရွတ်ထဲမှာအများကြီးပဲတည်ရင်လည်းဘာမှကျွန်တော်တည်ရင်တော့မှကျွန်တော်တိမှာမဟုတ်ဘူးကျွန်တော်တိတာကားတအားမြန်တယ်ဟိုမူတာနဲ့ကြားတယ်ဒီလောက်ပဲပြည့်ကြတယ်အဲ့ဒီတော့ပန်
ပါလဲဆိုတော့ကိုလွတ်လာတယ်ကိုအသက်ရှင်နေဆိုတာကိုရဲ့အစီအမံမဟုတ်ဘူးပေါ့နော်ကိုရဲ့ကျူစာအထုံးကိုရဲ့ပြုံမှုတခုကြောင့်ကျွန်တော်လွတ်လာတယ်မဟုတ်ဘူးကိုအသက်ရှင်နေဆိုတာဘုရားရဲ့အစီအစဉ်ပဲမတည်တာတော့အကြောင်းပြချက်ကျွန်တော်မှဘာမှမရှိဘူးဘုရားလက်ထဲမှာထားလို့တာမတည်တာလူဘက်ကတော့တခုခုအကြောင်းဆိုတာတော့ဟိုပြောကြတယ်ဒါမဲ့ကျွန်တော်အနေနဲ့တော့တခုခုအကြောင်းဆိုတာကျွန်တော်မှအကြောင်းအရာဘူးမရှိတာဘာလို့လဲဆိုတော့အခုဆုံးတဲ့အထဲမှာကျွန်တော်တို့လေးစားရတဲ့ပုံမူတွေဟိုအချင်းစာရိတ္တပိုင်းမှာရောဖရာတရားနဲ့နေဆက်တဲ့ပိုင်းမှာရောလူအများကြီးရှိလိမ့်မယ်ဆိုတော့အကြောင်းအရာအကြောင်းပြချက်တခုတစ်ဆုံးတစ်ခုရှိကူမရှိတာကျွန်တော်တော့ဟိုဒီဒီကိစ္စတစ်ခုလုံးကဖရာရဲ့အစီအမံပဲကျွန်တော်မသိဘူးဆိုတာလဲဖရာရဲ့အစီအမံပဲဖြစ်လိမ့်မယ်ဟိုကဟိုဘဝပြောင်းသွားတဲ့ဒုက္ခရောက်သွားတဲ့ပုံကိုယ်တွေကလည်းအဲ့ဒါလည်းဟိုပ
ติดดันติดหนามพวกเบาดาพยายามเสียมาไหมดูตาปลาพิลุยาพิลุสุราลูกเบกาโรจโนดีตะเข้ามาโรกองกองตะโบเป่าไหลเดพยายามเสียมาไหมรู้จะมาใครไหม